အားလုံးမင်္ဂလာပါ PK Pro YouTube Channel ရာနေကြိုဆိုပါရစေ။ရန်ကုန်နေပြည်တော်မြန်လန်းမိုင်းတိုင်းမှာ116ပါလုံးမှာတည်ရှိရဲ့ City တောင်ဖရားပဲဖြစ်ပါတယ်။ Queue မှာရှိရဲ့တုံမှုလေတော့ကိုတွားရင်နဲ့ကျွန်တော်တို့ဝင်ရောက်ဖွင့်ပြခဲ့တဲ့ Video လေးပဲဖြစ်ပါတယ်။ပေးစုတို့လည်းအမြန်လမ်းမှာတွားရင်လည်းဝင်ရောက်ခုမြုပ်လို့ရအောင်တိုက်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်